2018ခုနှစ်မေလ3ရက်နေ့မှာကချင်ပြည်နယ်မြစ်ချနာမြို့ပေါ်လူထုဆန္ဒပြမှုတရက်ဖြစ်ပွားခဲ့ပါတယ်။အဒီဆန္ဒပြမှုဟာတနိုင်းမြို့နယ်အောင်သက်ဒေသကစစ်ပွဲကြားပြင်းပြနေတဲ့ဒီသူတွေလူမျိုးရဲအတွက်ကချင်လူငယ်တွေကနေဥဆောင်ဆန္ဒပြခဲ့တာပဲဖြစ်ပါတယ်။ပင်မီပြည်သူလူမျိုးရဲအတွက်ဆန္ဒပြရမှာဥဆောင်ပါဝင်ခဲ့တဲ့ခေါင်းဆောင်သုံးဦးကတော့ကိုလွန်ဆောင်၊ဦးစောချန်နဲ့ဒေါ်နံပူရုပဲဖြစ်ပါတယ်လူငယ်ရဲ့တက်ကြွလှုပ်ရှားသူဖြစ်တဲ့ဂူလုံးဆောင်ဟာတရားလွတ်တော်ရှိနေသူဦးလည်းဖြစ်ပါတယ်။ဦးစောချက်ကတော့စစ်ဆောင်အရင်နဲ့ပတ်သက်ပြီးတက်ကြွလှုပ်ရှားသူဦးဖြစ်ပါတယ်။အမျိုးသမီးခေါင်းဆောင်သူဖြစ်တဲ့ဒေါ်နံဘူးကတော့အမျိုးသမီးရဲ့ကိစ္စရည်တွေကိုလှုပ်ဆောင်ရမှာအစဉ်တစက်အမျိုးသမီးတွေဘက်ကယက်တီပြီးပြည်နယ်အတွင်းခံစားနေရတဲ့အမျိုးသမီးအခွင့်အရေးတွေကိုအစိုးရနဲ့ပြည်သူလူထုကြားပုံမူတည်မြင်လာအောင်အများဆုံးလှုပ်ဆောင်ပေးခဲ့သူဦးဖြစ်ပါတယ်။အဲ့ဒီလိုပိမိပြည်သူလူမျိုးရဲ့လှုပ်ရှားမှုမှာဥဆောင်ဆန္ဒထုတ်ဖော်ခဲ့မှုကြောင့်တပ်မတော်မှအတရေဖြတ်မှုပုံမှ900နဲ့ခေါင်းဆောင်သူအားတရားစွဲဆိုခဲ့ပြီး2018ခုနှစ်ဒီဇင်ဘာလမှာထောင်ဒဏ်6လနဲ့ငွေဒဏ်5သိန်းစီချမှတ်ခံလိုက်ရပါတယ်ကိုလုံဆောင်ဦးစောချန်နဲ့ဒေါ်နံဘူတို့ဟာမိမိကူကျူးကိုမငဲ့ကွက်ပဲအများပြည်သူလူထုအရေးတက်ကြွစွာပါဝင်လှုပ်ရှားမှုကြောင့်မိချင်းနာတည်င်းကြံနေကနေမိချင်းနာ News Channel Award ကိုချီးမြှင့်လိုက်ရပါတယ်